ပါတီကတောက်လျှောက်လုပ်တယ်မုံနဲ့မပြီးပါဘူး operation လုပ်ပါတယ်တချို့ကအစိုးရကြီးကိုပဲပြစ်တင်တာလဲတာမမှားဘူးလို့မြင်တယ်ကျွန်တော်တို့ပါတီတွင်းမှာလည်းဒါတွေကိုဘယ်လိုစဉ်းစားထားမလဲဆိုတာကိုပြောလိုက်တာနဲ့အတူတူပါပဲကျွန်တော်တို့ကအတီးပြီဒါကျွန်တော် debate လုပ်နေတာနော်ဟုတ်ကဲ့ရှင်